မယမနာတိုက်ခတ်နေတဲ့လေပြင်းတွေကြောင့်ကယ်လီဖိုးနီးယားတောင်ပိုင်းမှာတော်မီလောင်ကျွမ်မှုပုံမှုပြင်းထန်လာပြီးလောင်အင်ဂျလိစ်ဒေသကလူပေါင်းများစွာထွက်ပြေးခဲ့ကြရတယ်လို့သိရပါတယ်။မိသက်သမားထောင်ပေါင်းများစွာဟာမျက်နှာစာ6ခုမှာလေပြင်းတိုက်လို့လောင်နေတဲ့တော်မီတွေကိုအပြင်းအထန်နှိမ့်တက်နေစဉ်ဒေါ်လာတန်ပေါင်းများစွာတန်တဲ့အင်ဂျီအင်ကောင်းတွေအပါအဝင်အဆောက်အအုံရပေါင်းများစွာပျက်စီးသွားပြီ
နာကိုအရင်ကမမြင်ဘူးပါဘူးလို့အသက်86နှစ်အရွယ်ရှိတဲ့ဂျူဒီဟာမန်က AFP ကိုပြောပါရယ်ဟာမန်ဟာလော့အန်ဂျလိစ်အရှေ့ပိုင်းမှာရှိတဲ့ကမာရီတာမှာရှိတဲ့သူမရဲ့အိမ်ဟာအကောင်တိုင်းရှိနေသေးတယ်လို့ကြားရတဲ့အတွက်စိတ်သက်သာရရခဲ့တယ်လို့ဆိုပါရယ်အဲ့နေရာဟာလေဘာတီမီးကြောက်ပြောင်းလာသူတွေအတွက်လုပ်ပေးထားတဲ့ကြီးမားတဲ့ရွှေပြောင်းစုံတစ်ခုရဲ့အစိပ်ပိုင်းတစ်ခုဖြစ်ပြီးအဲ့ဒီထဲမှာလူကြိုက်များတဲ့အမေရိကန်နှွားကြောင်းသားပွဲတော်ကျင်းပရာမွေးမြူရေးခြံကြီးတွေလည်းပါဝင်တယ်လို့သိရပါဗျ။တောမတ်မီးလို့ခေါ်တဲ့တော်မီဟာဒီဇင်ဘာလ4ရက်နေ့နှောင်းပိုင်းတုန်းကဗန်ဂျူရာစီရင်စုမှာစတင်လောင်ကျွမ်းခဲ့ပြီးနောက်ပိုင်းဧက 33,200 လောင်ကျွမ်းသွားခဲ့ရာအတည်အဝန်အဖြစ်ဝါရှင်တန်ဒီစီအရွယ်အစားရဲ့3ဆလောက်ရှိရလို့သိရပါဗျ။တနအီကိုလေပြင်းတိုက်ခတ်မှုမိုင်60အထိရှိနေရတဲ့အတူရာသီအလိုက်တိုက်တဲ့စန်တန်အနာလီပြင်းတွေကြောင့်ဒီဇင်ဘာလ10ရက်နေ့မှာမီးလောင်ရာလေပင့်ဖြစ်စေပြီးမီးခဲတွေတဖြောက်ဖြောက်နဲ့ဆိုးရွားတဲ့မီးပေးအနေရကိုဖန်တီးနေရလို့သိရပါဗျ။လေဒုဆိုထိုင်းစနေပါမယ်လို့မျှော်လင့်ရတာကြောင့်အခုစနေတနင်္လာနေ့တရင်ပတ်ကုန်အထိအနီရောင်သတိပေးချက်ကိုဆက်လက်ထုတ်ပြန်ပေးထားတယ်လို့သိရပါဗျ။တော်မီလောင်ကျွမ်းမှုပြင်းထန်နေပေမဲ့လက်ရှိအချိန်အထိသေဆုံးသူတဦးသာရှိနေရလို့အာဏာပိုင်တွေကထုတ်ဖော်ပြောကြားထားပါဗျ။